381 ခု သံဃောလာဇံ12ရက်ရာဇာကာလ9နာရီ45မိနစ်ချိန်ကစတင်လို့ရန်ကုန်တိုင်းရန်ကင်းမြို့နယ်ဘုဒ္ဓပိသယာဓမ္မယုံကဝါတွင်ဆန်းလောင်းသင်ကကျေပွန်ကျင်းပါတဲ့သီရိကူဓမ္မသဘေကိုယခုအခါမေတ္တာအသီးသာမေတ္တာပရဏာနဲ့စတင်ဖွင့်လှစ်ပါပြီဓမ္မသဘင်ပွဲသို့အခေရောက်ရှိလာခဲ့ကြကုန်သောတရားချစ်ခင်သုရဆင်ပေါင်းတို့နှင့်တကွ30တဘုံအရ10မျက်နှာအနန္တ16ဗလာ၌ရှိကြကုန်သောအနန္တတတ္တဝါတို့ဘေးရန်ခတ်သိကင်းငြိမ်ကြပါစေဆေးရန်ခတ်သိကင်းငြိမ်ကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေလို့ပိတ္တာဓာတ်တွေးဖြန့်ဝေပြီးတော့ဓမ္မသဘင်ကိုစတင်ဖွင့်လှစ်ပါပြီဓမ္မသဘင်စတင်ဖွင့်လှစ်ပြီးလို့ဘုန်းကြီးတို့အကျဉ်းရတဲ့အချိန်ဟာရှင်းနိုင်သေးသေးဖြစ်ပါမြတ်စွာဘုရားမဂ္ဂရတ္တရဲ့မြို့တော်ရာဇဂျိုကဝေလုဝံမှာနေနေတော့ရာဇဂျိုဆိုတဲ့မြို့ကလည်းပဲဒီစေဝင်စားစရာကောင်းတဲ့အချက်နှစ်ခုရှိတာတခုကဇပူရိပါလို့ခေါ်တဲ့အိန္ဒိယပြည်ကြီးမှာအုပ်စိုးကြတဲ့မင်းတွေဟာဇပူရိပါတခုလုံးအုပ်စိုးတဲ့မင်းဆိုလို့ရှိရာဇဂျိုမှာကြီးပဲနန်းဆိုင်တာများတယ်အဲ့ဒါကြောင့်ဒီမျိုးရဲ့နာမည်ကိုဘုန်းကြီးတို့ဒေရဝါဒပိဋကမှာရာဇဂဟဒီလိုခေါ်မင်းတိုင်းသိမ့်ပိုက်တဲ့တို့လို့ဒီလိုအဓိပ္ပာယ်ရအဲ့ဒါမင်းတို့နန်းဆိုင်တာတော်တော်ဒီမှာအစင်ဆက်များတယ်ပေါ့လေဘဝနိုင်ငံမှာပဲသမိုင်းကြောင်နည်းနည်းလောက်မှန်းပြီးတော့လမ်းကြည့်ပါလားပကန်းဆိုလို့ရှိရင်နော်ဟိုမင်းဆက်ဒီအများကြီးပဲအဲ့ဒါလည်းပုံများတဲ့မင်းဆက်ကအင်းဝအဘရပူရဆိုတော့မင်းဆက်တော်တော်နေသွားပြီမန္လေးဆိုနှမင်းလောက်နေတာတိုက်ပြီးပြတ်သွားအဲ့တော့မင်းတွေဟာရာဇဂျိုဆိုတဲ့မြို့မှာများများကြီးခြေစိုက်ကြတာဘာကြိုက်လဲဆိုတော့တောင်ကြီးငါးလုံးဝိုင်းထားတာကိုဘယင်တွေကြိုက်ကြသ
Tuga naturally poli tuga di town ni ka di beye nanoji beye enta tuga defense pene kakwe bida. We bola we bara bandawa idi gili geze ko downi ngaguha. Alega ma nansai de mendo de dalunjoni lulu pide. Era go jai bira yado jo ma nansai cha. ဘုရားမနင်္ဂမှာလည်းပဲအင်းဝမနန်းဆိုင်တဲ့ဘုရင်နေပါကြောင်းအင်းဝသိကြိုက်လဲဆိုအင်းဝဆိုနှစ်ချောက်အကြာသိကြိုက်ကြတာဟာအင်းဝဆိုတော့အရှိဘက်မှာတောင်တန်းရှိတယ်နောက်ဘက်မှာအေယာဝတီရှိတယ်ပြီးတော့ပပလည်းမှာလည်းပဲအင်းနဲ့အင်းကိုအင်းဝိုင်းတာအဲ့တော့အင်းဝဆိုတဲ့ဒီမျိုးကိုရန်သူတို့တိုက်ခိုက်ချေမုံဖို့ခက်ခဲတယ် အင်းဝခေမှာပြစ်သွားတဲ့စေတမိုင်းတစ်ခုကိုလမ်းကြည့်ပါနော်ရာဇဒိရိအရေးတော်ဘုံဆိုတာနော်မွန်နဲ့အင်းဝဘယင်နေစစ်ပြကြတာနေ့40ကြာတယ်မွန်နေဟာအင်းဝကိုတိုက်လို့မရခဲ့ဘူးဘာကြောင့်လဲဆိုတော့အင်းတွေကသဘာဝအပြင်အကာအကွယ်ပြုတ်တာဒါကြောင့်ဒီနေရာသိကြိုက်တယ်အဲ့ဒါလိုပဲပေါ့လीနော် ရာဇဂဟဆိုတာမင်းတိုင်းကြိုက်လို့ဒီနေရာနန်းဆိုင်တဲ့နေရာဒါတွေကတောင်ကြီးတွေကသိမြင်ပြီးတော့သစ်တော်ကြီးတွေကကောင်းတော့ဘာသာရေးကောင်းဆောင်တွေလည်းသိကြိုက်တယ်ရာဇဂျိုမျိုးပပလည်းကတောင်ကြားတွေတောင်ဆောင်တွေတောင်ဆောင်တွေမှာဖျားတဲ့စောစောကြီးပေါ်နေကြတဲ့ဘာသာရေးကောင်းဆောင်ကြီးချောင်းရောက်ရှိတယ်သူတို့တွေအကုန်လုံးအဲ့ဒီမှာခြေချ မေဂလီဂေါသာလဘူရနာကသပနိဂန္ဓနာဒဗုဒ္ဓပကုဒကိစ္ဆာယနာအဇိဒကိသကမ္မလသင်္ဆရာဗေလာဒဗုဒ္ဓဘုရားမပွဲခင်နှစ်30လေးဆယ်စောပြီးတော့သူတို့ပေါ်ပြီးကုန်ရီလီဂျက်ဆယ်လီဒါပေါ့လေခေလို့ပြောရင်တော့ဘာသာရေးခေါင်းဆောင်နေသမလို့ရှိရင်လည်းဖောင်ဒါတို့ရီလီဂျန်ပေါ့ဘာသာရေးတီထောင်ကြ တော်ဟောတာပြီးပြီတဲ့မိစ္ဆာဒိဋ္ဌိဝါဒပေါင်း62နှစ်ပါးထွန်းကပ်ပြီးသွားပြီအဲ့ဒီနောက်မှာဘုရားတို့သိတ္တထဂေါရမကဗုဒ္ဓဆိုပေါ်လာတော့ဒီမိစ္ဆာဒိဋ္ဌိဝါဒတွေရဲ့နေရာမှာသစ္စာဝါဒကိုအစမ်းထိုးဖို့လို့ကြိုးစားတာ၆ယောက်နဲ့တယောက် ဒါမြတ်စွာဘုရားကိုရောမြတ်ဘုရားပြည့်ပြီးတော့တဝါမှာတော့ဟိုမိဂရာဟိုဗာရဏသီမှာဝါကတ်တယ်ဝါကျွတ်တော့ပြည့်ပြီးခရီးထွက်တာပြာသောလဖြစ်မှာရာဇဂျိုဝင်လာတယ်။ဘာကြောင့်ရာဇဂျိုလာတယ်လဲဆိုတော့ရာဇဂျိုရဲ့ဘယင်မိမိသာရကသိဒ္ဓတမင်းမြတ်ဥရဝေလာတော်ကိုအသွာတောထွက်အသွာမှာလမ်းမှာဘုရားလောင်းကိုဘယင်ကြီးကတွေ့လိုက်။ အသင်ဘသူလဲငါသိဒ္ဓတာဘယ်သွားမလဲဥရဝေလာကိုသွားမလို့ဘာလုံးမလဲဘုရားဖြစ်တဲ့အချင်းချင်းမလို့ဟာဘုရားမြတ်ဖြစ်ရင်သူတန်းပြရင်ဆုံးလာခဲ့ပါအဲ့ဒီမှာဘုရားလောင်းတော်ထွက်ကလေးကိုကဘယင်ကြီးကပင့်ထားအဲ့ဒါကြောင့်တရားဥဟောဖို့ရန်ကတော့မြတ်စွာဘုရားကခန္ဓာနဲ့လက်ခန္ဓာနဲ့ပုဂ္ဂိုလ်ကိုရှာတာ မဂရတိုင်းလည်းမတွေ့ဘူးအင်္ဂတိုင်းလည်းမတွေ့ဘူးကိုကာတိတိုင်းကဗာရဏသီမှာသွားတွေ့လို့တရားဟုဟောဖို့အတွက်တော့ဗာရဏသီသွားခဲ့ရတယ်အဲ့ဒါနဲ့ဝါကျော့ခရီးတွေ့တော့ပြာသောလာပြီမှာရာဇဂျိုဘုရားဝင်တယ်ဘုရားနောက်ကရဟန္တာ2000ပါလာတရင်ကျော့ကနေပြီးတော့ပြာသောလာပြီအထိနော်3လလောက်စီယုံတာတန်ခါ2000ရ သူတို့ရှာကြတထောင်ကတော့ဘုရားရခဲ့လဲဆိုလို့ရှိရင်အဲ့ဒီနေရင်းစရာမြေကန်းကယသိတထောင်ဘုရားလောင်းချောင်းနေကြီးခြင်းငယ်တဲ့နေရင်းစရာမြေကန်းမှာအာလာအဲဥရဝေလာကတ္တပါနဒီကတ္တပါဂယကတ္တပါအဲ့ဒီသုံးယောက်ကောင်းဆောင်တဲ့ယသိတထောင်တို့ကဘာမှမဖြစ်ဘဲနဲ့ဟိုကြောက်ခဲစီကျဲသလိုဖြစ်ပြီးတော့ပင်မပြီးတော့နေနေကြတာ ဘုရားကအဲ့ဒီဘယ်လိုပေါ်ကံမဲ့ဒီတဏှိပြောရင်ရှင်းဖို့ခြင်းပဲလေးကိုသတိရတော့ငါပြန်သွားအောင်မယ်ဆိုဥရဝေလပြန်ရောက်လာတာ။ပြာသောလပထမဘတ်ထဲမှာပဲဒီတထောင်ချွတ်တန်းဝင်ကြတာ။
ပြီးတော့မှသူတို့တထောင်ခေါ်ပြီးတော့ခရီးထွက်လမ်းတွေးတဲ့ပုဂ္ဂိုလ်တွေဟောဟောလာရတာပြသူလက်ပြရသဂျိုဝင်တော့ဘုရားနောက်မှာ 6 အဲ့ဒါကြောင့်ဘုရားလည်းပဲစည်းရုံးတာပြရမပေါ့နောက်က2000ပါတယ်ဘုရားရသဂျိုဝင်ပြီဆိုတော့တိဋ္ဌိ6ယောက်ကခေါင်းပြူကြည့်ကြတယ်ကောရမရလာပြီတို့ဝါရတွေကိုဖြည့်စည်းတော့မယ်တို့စည်းရုံးပြီးတဲ့ဒီရသဂျိုတပတ်လည်းမှာသူဝင်စည်းရုံးရင်တော့တို့ရဲ့စည်းရုံးပြိုတော့မှာပဲဆိုပြီးတော့စိတ်ပူကြတာတွေအများကြီးရှိတယ် ဘာကြောင့်အဲ့ဒါပြောနိုင်လဲလို့ဆိုတော့ဘုရားပြည့်စုံဘုဒ္ဓဝင်ကိုလေးစင်ကနေအကုန်ခြုံပြီးတော့လှမ်းကြိုကြည့်လိုက်လေးစင်ကနေဘုဒ္ဓဝင်ကိုခြုံကြည့်လိုက်ရင်ဘုရားကသတ်ဖြတ်လှုပ်ချံသတ်ဖြတ်ခံရတာနော်ဘုရားမို့လို့သာနော်သုံးချိန်ခံရအဲ့ဒါမအောင်မြင်ဘူးဆိုတော့ဘာလုပ်လဲအမျိုးသမီးကိစ္စနဲ့ဆွဆွဲခံရတာနှစ်ချိန်သုံးတရီပရဝိုက်ရယ်စိန်စမာနာယ် အဲ့ဒါဒါရိုရစင်းတို့အဆက်စီနေရှင်းတို့နဲ့မရတော့ဘာလို့လဲဆိုအဘျူးစလုံးကြတာအဲ့ဒါကြောင့်ဘုရားနောက်က2000ပါလာတယ်ဆိုတာဒါတကယ်လိုအပ်အဲ့ဒါကိစ္စချောက်ရောက်မြတ်စွာဘုရားကိုရမြဝင်လာတော့ငေးမောပြီးတော့ကြည့်ကြတယ်ဘာမှလုပ်မလဲဒုက္ခလည်းဘယ်လိုလုပ်ရရင်ကောင်းမလဲအဲ့ဒီမှာလူဘတ်တွေစီယုံပြီးတော့မြို့ဘဝကနေ လမ်းပြီးတော့မလုခိုင်းလဲဆိုတော့ဆက်ဆူခိုင်းဘုနဟုသမနောကောရမောအလူမျိုးတောင်းအောင်လုပ်နေတဲ့ကိုရောကြီးပဲတဲ့ကြည့်လေမြတ်စွာဘုရားနောက်မှာယဟန္တာပရိသတ်ကြီးဘယ်နှပါပါယဟန္တာ 2000 ထွက်လာတဲ့လူတွေအဲ့တော့ယသိတတံကိုလည်းပဲဟိုအိန္ဒီငါထွက်လာတဲ့လူတွေလို့ပဲထားပြီးတော့စဉ်းစားကြည့်ရင်လူနှစ်ထောင်ဘုန်းကြီးဝတ်တဲ့ဟေးဆိုလို့ရှိရင်မိမ၂000ပရိသတ်ကြီးဒါဒုက္ခဖြစ်ကြရင်မှာသူကိုယ်တိုင်လေးပဲရတော်ရထားပြီးတော့ထွက်လာခဲ့တာအဲ့ဒါကြောင့်ဟိုလူတွေကဘာပြောတာလဲဘုနဟုသမနောကောရမောလူမျိုးတုံးအောင်လုပ်တဲ့ကိုရောကြီး သမုဒ္ဒရာသစ္စာတဏ္ဍပေဖို့ဆိုလို့ရှိရင်ပရိသတ်အိန္ဒိယတော်လူပံစွန့်ကြရတာဒါသိကြတယ်နောက်တစ်ခါအိန္ဒိယပြည်ကြီးမှာရှေဟောင်းယသိယောဂီစာဓုပရပိုက်အကုန်လုံးလောက်နီးနီးပဲပရိသတ်ရဲ့အိမ်မထောင်ရောက်ကုန်လုံးပဲအိမ်မထောင်ရောက်တကယ်ကြမ်းမာတာမဟာယာနဗုဒ္ဓဘာသာခိုင်းတချို့ကအိန္ဒိယနေပါတွေဖြုတ်ကုန်တာ အဲ့ဒါယသိရဟန်းယောဂီစာဓုပရပိုက်ဘဝလူမျိုးကြီးရှာတယ်ဆိုလို့ရှိရင်အိမ်တော်စွန့်ကြတာကြီးပဲအဲ့ဒါကြည့်ပြီးတော့လူမျိုးတုံးအောင်လောကကြီးစိတ်သုံးအောင်လုပ်နေတဲ့ကိုရောကြီးတော်တော်ရိုင်းနေဆိုစကလုံးတော့မသုံးသေးဘူးတော်တော်တော်သေးတယ်အဲ့ဒါမြတ်စွာဘုရားကိုရောမြတ်ကစဉ်းစားတယ်ငါတော့မျိုးတုံးအောင်လုပ်တဲ့ကိုရောကြီးဆိုပြီးတော့ပြောကုန်ကြပြီ ညစာပြအေးစေးစေးပဲဘာမှမတုံ့ပြန်မှုဝင်သွားတယ်အခြေနေသိကုန်းသွားတဲ့ကဘာလဲလို့ဆိုတော့ဗိမိသရဘုရင်ကဘုရားကိုထွက်ကြိုးပလိုက်မင်းပရိသတ်ရှင်းသောင်းတဲ့ဘုရားကိုထွက်ကြိုးပလိုက်တယ်အဲ့ဒါလိုလဲဆိုတော့ဘုရင်ကဝဲကန်လုပ်တဲ့ဟေးဆိုလို့ရှိရင်ဒိုးတော့ခတ်ရှိုးရှိုးလေးနေမှပဲဆိုဟိုချောက်ရောက်အဖွဲ့အသာလေးညိမ့်သွား ဘိမိသာရထံတော်မှာတရားနာပြီးတော့ဘုရားကိုရောမြတ်ကိုပဲ့သွားပြီးတော့ဝေလုံးဝံမှာနေရာပေးတယ်
အဲ့ဒီကန်ဆရာတွေကပြိတ္တာကြီးတော်တော်လေးပြတ်စွာဘုရားကိုရက်စပက်ပေးလာကြဘယင်ကိုယ်ွယ်တဲ့ကန်ဆရာကွာတို့သိနှောက်ချက်ပေးလို့မဖြစ်ဘူးဘယင်ကကြိုလဲကြိုဆိုတယ်ပြီးတော့ဝေလုံးဝန်ဆိုတယ်ဘယင်ဥယျာဉ်ကြီးကိုလည်းကြောင်းတဲ့တယ်လို့ဘုရားကိုလှူတယ်ဆိုတော့ဘုရားနေတဲ့เจ้าကအရသာစောက်တဲ့เจ้าမဟုတ်ဘူးเนาะမင်းเจ้าပါเจ้า ဒီကနေ့ဘဝနိုင်ငံမှာမင်းเจ้าမင်းเจ้าဆိုတာဒီတော်များများရှိတယ်အာမင်းเจ้าမှာလည်းနေတယ်မင်းကိုယ်ကိုယ်ရေဂေါတမဟိဆိုပြီးတော့သူတို့အတိုက်ခံလည်းမလုပ်ဘူးဆန်းကျင်ပဲလေဘာမှမလုပ်ကြတော့ပဲလေကြိုးစားပြီးတော့အစိုးရေးလုပ်ကြတယ်တော်တော်တော့ပါတယ်သူတို့တက္ကနိကကြိုးစားပြီးတော့အစိုးရေးလုပ်တော့ရာဇဝတ်မှာဘုရားဒီနေကန်ဆဘုရားရဲ့ဘဝဥမှာ ဘာမှပฏิပက္ခမဖြစ်ကြဘူးအဲ့ဒါရာဇကျွေးအနေထားနော်တိမင်းအဆက်ဆက်မလွတ်တန်းနန်းဆိုင်တဲ့နေရာနှစ်ကဘာသာရေးကောင်းဆောင်အလုံးတို့ဘာဖြစ်လဲအခြေချတဲ့နေရာ religious stronghold area ပေါ့အဲ့ဒါဂိုင်းကြီး၆ဂိုင်းနဲ့မြတ်စွာဘုရားတို့ရာဇကျွေးမှာနေနေကြပြီဆိုတာလေးကိုနော် ဘုရားရဲ့ဘဝဥဘုရားဖျက်တော်စဉ်ဗုဒ္ဓဝင်ရဲ့ဥဖျက်ပြတဝါသာသာလေးကာလရဲ့အနေထားကိုအကြံပြင်းလေးသုံးသပ်ပြီးတော့ပရိသတ်ကိုဒါပြောပြအဲ့တော့မြတ်စွာဘုရားကိုရောမြတ်ကသစ္စာဝါရကိုအခြေချပြီးတော့ဟိုမိစ္ဆာဝါရတရဲ့နေရာမှာအစာထုတ်အဲ့ဒီထဲမှာဒုရုချာချာတိရိကိစ္ဆာ၆ယောက်တို့တွင်တယောက် နိဂန္ဓနာတဗုဒ္ဓဘသူပါလဲဝေသာလီသာဝေသာလီမှာမွေးတယ်ဘုရားတဲ့နှစ်30ကျော်ကျော်40လောက်စောတယ်နာတဗုဒ္ဓဆိုတာကကြည်တရေသာလို့အဓိပ္ပာယ်ရအဲ့ဒါရောရောက်အိတော့ပါညာပြုတော့သူကအတွေးခေါ်သမားပဲ ไซโคโลจีลาฟิโลโซฟาลาတွေးတယ်ဖิโลโซဖာပဲဖြစ်ဖို့ပြတပ္ပလောကလောကကြီးတစ်ခုလုံးကသောကေဟိပူရိတောသောကရေနပြိနေနေတယ်တပ္ပလောကလောကကြီးတစ်ခုလုံးသည်ဒုက္ခေဟိပူရိတောဒုက္ခရေနပြိနေတယ်သူအတွေးခေါ် The whole one is a suffering full of a suffering. The whole one is a full of a sorrow. Oh, Loga Jiya. Loga Bridiwa, Dukha Dhamana Dhali. Abhiwe. Penanyam di Dukha di Pithali. The source of a sorrow in suffering body. Dukha di ya chong yeha. Bale. Kaji di dhabi me minyam budhu tuhiri. အဲ့တော့ရှာတွေ့တာဒုက္ခရဲ့အကြောင်းရင်းဟာသူ့အတွေ့ပေါ့လေတန်ရောစင်နဲ့ဗာမြလေအတက်ချ်မန့် ဘုန်းတော်ဗိဓမာနေနည်းနဲ့ပြောမယ်ဆိုရင်တန်ရောစင်ကိုဆယ်မျိုးပြောလို့ရတယ်မပြောဘူးတန်ရောစင်ပဲမှတ်ထားလိုက်ညစ်ကတ်ချက်ပေါ့ညစ်ကတ်ဆိုတာချစ်လို့ချစ်သူကိုသာညှိတယ်မောင်းမိနဲ့သိမ့်မောင်းစရာကောင်းတဲ့လူလည်းပဲညှိနေတာ ဘုန်းတော်လူများလည်းပဲမေးကိုမမေးဘူးဘာဖြစ်လို့မမေးလဲမုန်းလို့ကိုမမေးတာအဲ့ဒါတန်ရောစင်မှာအဲ့ဒါတန်ရောစင်ကြောင့်ဘာဖြစ်ရလဲဒုက္ခဖြစ်တယ်ဒါကြောင့်ဒုက္ခမှာလွတ်အောင်ဘာလို့မလဲအဲ့ဒီတန်ရောစင်ကိုဖြတ်အဲ့ဒီတွေးခေါ်တွေကိုဘယ်သူမှမေးပါသာရေးခေါင်းဆောင်မှမငြင်းဘုရားဘာသာမှာအဲ့ဒါသစ္စာပဲအမှန်ပဲအဲ့ဒီအထိပရိသတ်ကြီးသိကော အဲ့ဒါဆိုလို့ရှိရင်ဒုက္ခမှာလွတ်အောင်ငါတန်ရောစင်ဖြတ်မယ်ဆိုပြီးဇနိမယသမိသားစိဗအဥ္စာအကုန်ဆုံးပြီးတော့ကောင်းရေးပိတ်ဖြူဝတ်ပြီးတော့သူတောထက်သွားအဲ့ဒီအထိတန်သူတော်ကောင်းပဲတောထက်သာသူတရားချင်းမပေါ်လေဖယားမမပွင့်သေးပဲဝိပဿနာကမပေါ်သေးဘူးအဲ့တော့ဘာတွေချင်းမလဲတမထကိုအဆုံးစွန်အောင်ချင်းလို့ရမယ်ဝိပဿနာမရ ဝိပဿနာဆိုတော့ယုံနာရဲ့လက္ခဏာမရှုနိုင်ရင်သစ္စာကမပေါ့ဘူး
အဲ့ဒါကျင့်တာကျင့်တယ်သူဘာဖြစ်နေလဲလို့ဆိုတော့ဟိုကြောက်ခဲစီကျိတ်သလိုဖြစ်ဒါမဲ့အတွေးခေါ်ကတော့မလျှော့သူကြပါဆိုအတွေးခေါ်တခုလောက်ပြောမယ်နော်ဘယ်ဖြူလေးဝိုးပြီးတော့သဘင်လေးရိတ်ဘုတ်ဆက်ရိတ်ပြီးတော့ထွက်သွားတာဘယ်ဖြူဆိုတာဥစ္စာကညစ်ညမ်းတာမြန်တယ်အယောင်ရှိတဲ့အဝတ်တည်းဒီညစ်ခဲတယ်ညစ်လည်းညမှမသိဘူးဖြူတဲ့အဝတ်ကညစ်တာသိသိ အဲ့ဒါဘယ်ဖြူလေးကဘာဖြစ်လဲညစ်တာပေါ့ညစ်တာဘာလဲမလဲရှော်ရမယ်အဝတ်ရှော်ရင်စဉ်းစားပြန်ဒုက္ခပဲရှော်လိုက်ရတာဘာကြောင့်ရှော်ဖို့တဲ့ဒုက္ခငါခံရလဲအဝတ်ဖြူကိုဝတ်လို့ရှော်ရင်ရှော်ရင်တဲ့ကဆွေးပြီးတော့ပေါက်သွားအသစ်တစ်ထည်ရှားရပြန်ဘယ်နဲ့ကြောင့်အဝတ်ရှားရတဲ့ဒုက္ခဖြစ်တယ်လဲ ဆရာသူရဲ့ဆိုလို့ရှိရင်ကဘာဖြစ်လဲအတက်ချ်မန့်တူသဘောဒီတဲ့ခန္ဓာကိုယ်ကိုတန်ရုံးစဉ်ဖြစ်လို့ငါအဝတ်ဝတ်တာသွားပြီးအဲ့ဒီကြတဲ့လွဲသွားခန္ဓာကိုယ်တန်ရုံးစဉ်ဖြစ်လို့တဲ့ပရိသတ်ကြီးဘာဖုံးတာအဝတ်နဲ့ဖုံးတာကိုယ်ကခန္ဓာကိုယ်ကတန်ရုံးစဉ်မထတော့ပူတာလဲခံအေးတာလဲခံချိန်ကိမှက်ကိလဲခံအဝတ်မရှာတော့ဘူး ဒုက္ခတစ်ခုရောက်သွားအောင်လူဒုက္ခကသုံးခုရှိတယ်မို့လားစာရင်းနေဝေးအဝဝရတဲ့ဒုက္ခတစ်မျိုးကဲအဝမို့တော့ဘူးဆိုတော့သူကဒုက္ခတစ်ခုပေါ့တယ်သူကသူဒီလိုထင်တာအဲ့ဒါနဲ့ပဲအဲ့ဒီဘုန်းကြီးကြီးဟာဘာဖြစ်သွားလဲကိုတုံးလုံးဘုန်းကြီးကြီးဖြစ်သွားအဲ့ဒါအဲ့ဒါရတယ်လူပေါင်းဆုံးပြီးတော့ဇနီးမြတ်သမီးသားထားပြီးခဲ့တော်ရဲလား ရသာကျင့်နေရတဲ့ရဟန်းသကောင်ရအိပြံမှတ်ရကိုတို့လုံးကအိပြံပြမှတ်ရဩယာကစိတ်တွေပေါ်လာပြမီဒီယာကငါပဲလို့နှိမ်နှိမ်လဲစူးတွေခင်းပြီးတော့လှိမ့်အိတ်ဘာလုပ်တာလဲဆက်တော့ချာကန္နာကိုကိုနှိမ့်ဆက်အဲ့ဒီခေတ်ကအိန္ဒိယမှာအလွန်ပေါ်ပူလာဖြစ် ဘုရင်ကပြောတာတဲ့ဂိုင်းဆရာပေါင်းဘယ်နှစ်ယောက်ပေါ်ပေါက်ပြီးပြီးငန်းရောက်ရဲ့ဝါဒနဲ့ဂိုင်းတွေဟာအိန္ဒိယမှာဖေးတော့အကုန်လုံးပျောက်သွားတယ်အဲ့ဒီတဂိုင်းဟာဂုဋ္ဌိကျအဝမဝတ်တဲ့ဒါယဟန်တို့အဲ့ဒါကိုသူတို့ကခန္ဓာကိုယ်ကိုနှိမ့်ဆက်တာမှာဘယ်လောက်များနှိမ့်ဆက်လဲဆိုတဆောင်းတွင်လုံးလုံး ကိလေသာကိုတဲ့ဖြောက်ဖြက်ဖို့ဆိုပြီးတော့တဆောင်းတွင်လုံးလုံးမြစ်ထဲမှာရေးစိမ့်ထားတယ်။တနွေလုံးလုံးတော့ဘာလို့လဲဆိုမီးလုံရတယ်။အဲဒီလိုအဲ့ဒါမီးလုံချင်းနဲ့ရေငုပ်ချင်းနဲ့ဂျားထဲမှာဘာလို့လဲစူးတွေခင်းပြီးတော့အိတ်ကြ။အတ္တကိလမထနုယောဂဆိုတာအဲ့ဒီဂိုင်းကအစွန်းရောက်အကျင့်ဆုံးပဲ။ဘုရားလည်းလုံးတော့ဂေါရမ ဒိဋ္ဌထလေပဲဥရဝေလာမှာဒါတွေအကုန်ကျင့်ဘူးတွေအက်စပီရင့်အကုန်ရှိကြည့်ရှိပြီးသားအဲ့တော့အက်စပီရင့်ဆန်အက်စပီရင့်ဆိုကိုယ်တိုင်တွေ့ခဲ့တဲ့အတွေ့အကြုံကြောင့်ဖယံပြေတော့ပြန်ပြောတယ်မို့လားဒုက္ခရဲ့အနာရိယရဲ့အနတ္ထတန်ကြီးတော့ရဲ့သုံးလုံးရှုံးချသွားတယ်အဲ့ဒီဆယ်တောချာဆေဗန်အော့စတာရတီဆိုတဲ့ကိုယ်ကိုနှိမ့်စေတဲ့အကျင့်ဟာဒုက္ခ သိစေအနာရိယကိလေသာမဖြိုးစင်နိုင်ဘူးအနတ္တသံဤတော်ညံ့ဆိုတဲ့အကျိုးဘာမှမဖြစ်စေနိုင်ဘူးဒီလိုပြောအဲ့တော့ဘုရားပရိသတ်ဘာသာရေးဂိုင်းတဂိုင်းရဲ့စတင်ပုံလေးဟာနော်နိဂန္ဓနာတာဗုဒ္ဓဆရာဟာအဲ့လိုတွေးရင်တွေးရင်နဲ့ သာကသာတွေးလေးတော်ကောင်းတယ်သမုဒိယသစ္စာနဲ့ဒုက္ခသစ္စာကိုမှန်ကန်စွာသူစနစ်တကျတွေးတယ်။နောက်အကျင့်ပိုင်းကျတော့ချော်ထွက်ပြီးတော့အစွန်းရောက်သွား။အဲ့ဒီဂိုင်းဟာနိဂန္ဓနာတဗုဒ္ဓပြော။သမထမှာအာနာပါနာကိုအထွတ်ထိပ်ရောက်အောင်သူတို့ကျင့်တတ်။ သမထတို့ရောက်ချင်းတော့ဥက္ကနမိတ်တွေပရိဘာကနမိတ်တွေထင်းလာတယ်နှာခေါင်းထဲကထွက်တဲ့လေထဲမှာသူကဆော်လစ်တီတီတခုတွေ့လေဆိုတာတကယ်တော့ဘုန်းကြီးတို့ပရိသတ်မျက်စိနဲ့ကြည့်ဘာမှမမြင်ဘူးလို့ထင်ရတယ်လေကြီးသတ်သတ်မဟုတ်လေထဲမှာအပူငွေ့ပါတယ်အေးငွေ့ပါတယ်ဖွဲ့စည်းတဲ့နော်ယိုစည်းတဲ့ရေကိုရေငွေ့ပါ
Ari yego yengwe rega kedo anye no yege modi boba konge ngajara jili dali rega la. Era lelo ta biora dali wene rema bori abodi zawa yo dali baka dabaune wendre. Era godamata zan jema no nakone ga dode ligo mien ware. Sikre migo lelo da la gritola. Shulai dole eri bigo dali bian wendo. Era de environment kulo si de pugauni, no, bairasti. Nakaune wendoala ja, baite yao, digo. Baite nga pu, kanagorega bairaga, moto do, bi yao, bi jara di. Ha, anabana gamadanga, akudu doro ajire gamadame, son yagunya. Era ja laga ma soma yagu, de breda yalunde ya, yichiba. Erida Niganda Nanda Buddha Kainta Kain Chango Tala Mese Chaya Lo Shiye Dacha Kaini Chang Lepe Prita Jemi Laude Eri Kaini Ma Aho Ma Wajja Buddha Aho Woye Era Danyo Sin Chang Kana Go Go Phong Pira Danyo Sin Pyate Poko Ka Kana Go Go Ma Phong Pibu De Lulu Lala Nijare Kain bida yai, tanya si aku no mampir bela ini aku no nenek bapa canda, aku no jengpi aku. Ada kain aku jeng kain lo korah digene di me. Jeng sura jinna jinna, awmien tu po dua dua jinya. Poina korama buat agal mangga ma awmieno babiole, jinna be. Eri ni kana siaji kala be kama go awmi sura dugale bajole sina. Era kalari pada jinna pada najer jeng khotare. Eri gainega. Barabai daya asila kadapa. Betul eh? Kadapa kadapa ri miaji shire, no? Techa kadapa mahobu, ma kadapa mahobu, gumara kadapa mahobu. Asila kadapa. Miasa miyaye wile wan jaundaka yadu jobyo miyambao anau nama shire. Digane ni itabiyora. Shiga le dilube ni mawabe. Ashebe na yadu jobyo miyambao ashebe nama. Eri jengpo ni chong shi. Eri jengsi aji ye jaundema. Letang dewe ji aji ke guna miyore asila kadapa ka. Ocho lo nene re, jengsi ayi gara khajile. Eri jengi ne yao nere di sila kadabaga, tu jengwa rago, tu akong lo, machinab, machinab dari miyayibe. Jengi ne yao da yao nere, no, jengwa rago, akong lo, tu lekhan jina chemshu. Era dwellan shan, shanbira nere. Yasa miyaka wailu wanjau neko wendwabhi Ashebe naga Jengjau neka nebira eri Sela kadapa barbai jika Payalanchi Twala vi chambira jija Yankara lebe hela Yasa miyaka wendwe duro wendwe ne duro Kilo poli Good morning, Buddha. Dilo nimete nava. No seta po. Nyasa vyaka lebe bian no seme po. Tu boba no. Good morning, sara bali ma. Tu boba na shire bhyaya no seta ka. Nyani zangli salo chiye huwara bhyo po. Anoveka ingli di bhyo da. Good evening po. Nyasa vyama shire no no seta ka. Tu taya no. Kaungto nyani ke ma. ยาสกัดชีเลยต้องดันต้องกูชีเอลลี่นู้เซย์นู้เซย์เนี่ยบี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 ตัวลีบยามันดันยินนี่ลาจาร์เอร่าจังส่งนากะเอาเวนเทอร์ลีนู้เซย์ถ้ากันนี่บีโร่ส่งยาเดอเจ้าแต่กูตอนนี้ยาสับยายาสุโยกุสังคัมบุอัตเวตตัวลูกอะไรอัตเวตส่งนอ Naga nebira asila kadapa gongso ne barbaidi ta uji layla. Shiyana naga bian le chi biro sik puro mure. Ha jeni naga layla rehi. Paya go banyan lo bulo le shiyana naga bia ye anika.
အဲ့ဒါစိတ်ဘူးတော့ဇာနနာကပြန်လှည့်ပြီးတော့နည်းနည်းဟန့်ထားခေါ်ပွဲကြီးကဇာနနာကပ်ပြီးတော့အိုးရှင်ဘုရားအာနန္ဒတပည့်တော်တို့ဂေါရမဗုဒ္ဓကိုတွေ့ကြပါလေစကားလေးတစ်ခေါက်နှစ်ခေါက်ပြောခြင်းလို့ပါအော်အဲ့ဒါဆိုရရပါတယ်ဆိုတော့ရသော်ဘုရားနဲ့ဇိလကသဗ္ဗနဲ့မြို့ဘဝတွေ့ကြရတွေ့လဲတွေ့ရဩဂေါရမဗုဒ္ဓ ပြီးတော့မေကွန်လေးတခုမေးပါရစေ။ရသော်ဘုရားကဟဲ့ရာဇကဟန်ပိန္ဒာယဘဝိထံမှာမြို့တဲ့တို့ဆွမ်းခံဝင်နေတဲ့အချိန်ကဒါမေကွန်မေးရမယ့်အချိန်မဟုတ်ဘူး။အခွင့်အရေးကရှားပါလွန်လို့ပါဘုရားတခွန်းလောက်တော့မေးပါရစေ။ဘုရားခွင့်ပြုလိုက်တယ်မေတော်အဲ့ဒီမှာတရားတစ်ပုဒ်ဖြစ်သွားတာမြို့ဘဝမှာမတ်တ ဘုရားနဲ့သံဃာတော်တွေကတစုအစီလကသဗ္ဗနဲ့ဒိဋ္ဌိပရိဝိတ်တွေကတစုမြို့ဘဝပရိသတ်နှစုရှင်ပြီးတော့မတ်တက်ရနေတာရင်ဆိုင်ပြီးတော့မတ်တက်ရနေတာမှန်းပြီးတော့ပရိသတ်ကြီးကြီးစိတ်ကဘယ်ဘက်ရောက်သွားမယ်ထင်လဲဘုရားဘယ်ဘက်စိတ်ဆိုင်ကြသွားမလားဟိုဂျင်းဘုန်းကြီးတွေဘယ်ဘက်စိုက်ကြသွားမလား ဘုန်းကြီးတို့ထင်တယ်ဒီလူတွေဂျင်းဘုန်းကြီးတွေပဲစိတ်ကစိုက်ကြသွားမယ်ထင်တယ်စိတ်ဝင်စားစရာတော်ကောင်းနေတာကိုအဝိကမရှိဘူးလို့ပြည့်ပြည့်ပြည့်နေဒီကနေ့ဒီအိန္ဒိယပြည်မှာအဲ့ဒီဂျင်းတွေကရှိသေးတာသူတို့အနေရနော်အာအကောင်းဆုံးနေရာကဒီကနေ့တော့ဟိုအိန္ဒိယပြည်တောင်ပိုင်းကတိတိတမအသားကမင်းသားကလေးမွေးတဲ့မြို့ ဩဇေနီတဲ့အဲ့ဒီမြို့အဲ့ဒီနာတော်မှာတော်ရီလဲကောင်းတယ်ဝင်းစရာတဝီဆိုတဲ့တော်ကြီးအဲ့ဒီမှာရှိအဲ့ဒီမှာသူတို့အခြေချဘိုးပဲရာဇဂိုမဟုတ်တော့ရာဇဂိုကတော်ရီအကုန်ပြုံးသွားပြီဆိုတော့နေစရာမရှိတော့အဲ့ဒီဝင်းစရာတဝီတောင်တန်းကြီးအနီးနားကဩဇေနီကလားလို့ခေါ်တာဩချင်းခေါ်ဘုရားတို့နှာခေါင်းလို့သွားရှာတယ်ဂျင်းဖုန်ကြီးဖူးခြင်းလို့သေချာသွားရှာတာဘုန်းကြီးရဲ့ အဲ့ဒါတပည့်မန္တလေးကဓာတ်ပုတ်ဆရာလက်ကိုကြီးကိုကျော်ဝင်းလဲပါဟေးကိုကျော်ဝင်းလာကွာကင်မရာမင်းလေးလဲလောက်တော့ပြင်ထားတို့ဂျင်းနေရှာမယ်အဲ့ဒီဩဇေနီရဲ့အနီးနားမှာခကျူရာဟိုဆိုတဲ့မြို့ဟောင်းလေးတစ်ခုရှိသေးတယ်ဗကန်လိုပဲဇေဒီပထိုးတွေကိုအိုးသောက်သောက်လေအများကြီးပဲတခုမှဘုရားဘာသာဇေဒီပထိုးမရှိဘူးအလုံးဂျင်းဖျားကြီးအဲ့ဒီခကျူရာဟိုမှာလဲဘုန်းကြီးတို့ချောင်းတာနည်းနည်းအားလုံ
ကျေပွန်ကျင်းပါတယ်ဘုန်းကြီးတို့ဓမ္မရိုက်တာအဲ့ဒါကျေပွန်ကြီးတွေနေတဲ့နေရာကြတဲ့ကစုံစမ်းဒီနေရာဒီဖျားပဲဒီလက်သေးရောမနေ့ခါစောစောသွားပြီးတော့ ဘုန်းကြီးကကင်မရာနဲ့လက်လောက်ကြီးကကင်မရာနဲ့လက်ဗီဒီယိုတယောက်တစ်လက်စီရဲ့စတေးတယောက်တစ်လက်စီရဲ့ချောင်းပြီးတော့ဘုရားမုတ်ဦးကြီးရဲ့အထွက်နားကပြောင်းတော်တွေကနေတစ်ဖက်တစ်ချက်ဘုန်းကြီးတို့ခြုံထဲကနေတန်ကင်မရာမောင်းတင်ပြီးတော့ချောင်းကြတာရှေ့ကနေနေတဲ့သူတို့တွေထွက်လာကြတယ်အလင်းရောက်သိမ့်မရသေးခင်တော့လှုပ်လို့နဲ့မဲမဲပြောင်းတော်တွေကနော်ဟိုမှောင်းနေလို့မဲတာပြောတာထွက်လာကြတယ် နေအောင်ကြီးလေးကပြေးပြေးပြေးတဲ့တက်လဲလာတော့အမလေးဘပယ်လိုက်တာဗျာမဲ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 နဲ့မကဘူးတွဲလဲတွဲလဲဟိုခွက်ကလေးတွေဆွဲလာတာပြောတာဆဗင်ကတခါပဲရိတ်တယ်ရဟန်းဝတ်တဲ့အချိန်တခါရိတ်ပြီးတော့နောက်တစ်သက်လုံးမရိတ်တော့အဲ့ဒါမုတ်ဆေမွေးလဲပေါ့ချင်နေပေါ့ဆဗင်မွေးလဲပေါ့ချင်နေပေါ့ အဲ့လားဘသိုင်းမွေးရောဘာရောညာရောပေါ့လေကြက်ခတ်ဝယုံကြီးဒီလိုချုပ်ထွေးပြီးတော့ရေလဲပဲတသက်လုံးမချိုးတဲ့ဂိုင်းကိုသူကရေချိုးရင်အဘသက်အဲ့ဒါကြောင့်ရေမချိုးရေထဲမှာအာကုသို့တပြည့်ပိုးတွေသေးမှာစိုးလို့အဲ့ဒါဘုန်းကြီးတို့ချောင်းပြီးဟေးအာကုကြီးတခွင်ကောင်းမဲကွာအာပါရီယာဂျေးဘုန်းကြီးဖုကဘူပီရိုက်ဟင်ဆိုဘုန်းကြီးတို့ရိုက်ထားတာနော်ရှိတယ်ဖူးမျောခြင်းရင်ပြပါမယ်နော် အဲ့ဒါအဲ့ဒါရုပ်သွင်းပြမယ်တရားကအနည်းဆုံး900လာပဲဒီကနေ့ဒီအဲ့ဒီအဆက်မပြတ်ကြဘူးတဲ့
Pura bada ka India biji ma fera upi tuare, dacha kain ga long wa despia do deli despia piok tuare, jeng kain dingini di ma piok. India ma dingini jani da jene Buddhist era piang jane, oba ka Hindu jire. Kaida era jeng bonyi di ne, payane yadu jom yo bawa ma balau jale, ame yipi. Era asena kada basure jeng bonyi ga. Bhagarama gharama neva ushindo miyabhaya Dokhan dokhan suranga kain patisa obesari bhagwa swen bhyuye phyatani Toro kao ne megome Dokhan ha bhajau phyatale kuro This is my question Bob. Kain patisa dokhan obesari dokhan ha bhajau phyatale Piaga, piamide, dingi wota, padi posi dami, yeda di kamiya, deta na piagaria, de minga piamime, bio, mete in the lo bio, bajon pide tin the lay. Droye gaye, you sango, piaga, champilo che, ena go chipiabu. Meno, you sang, josa, bajon dukari pide tin the lay. Sura du biola. Bayangadandokhan Yoji Bavarele Dokhan Dokhan Sura Adayangadang Kurai Lota Dokha Badu Lok Dokha Sura Niyama Virana Dihlan Kawame No Dokhan Dokha Virana Ha Kain patisa obesari bhajam phile Menthe nali ngā bhyo o bhima ngā phime Sura asila gata bhaga Dayang katta Bhyo bhagata Kololo bhyadhāve Nātamyo bhada bhyayamala Dayang katta ngā lolo bhyadhā Era miasa miaga na he won watabi, edelo mabioabu. Dogago ngamalohu. Elo lesu yasilan kadabaga notalon dede, parankatan doka, du lota. Ho. Ngamalohi mbu lotuala. Da sila biora. Era le miaga reject benyene, he du le lolo miabu. Nada yanga dang ale malo. Na baragada dhule malo Era soyene doga doga virana ha Ahe duga achyongin laye Vaidaye babiole achyongin biroma Adesa dhamopana Pshichin lo pshichara la Dayangada ngalevta la mohbu Parangada dhule dhala mohbu Dasanoshi and Jaume, Pichin of Pitala Adayangadang Lemelo Abrangadan Thu Lemelo Pichin of Yedabella Nahi Wadabi, Jaume Lemifu, Jaune Bepide Sura Sira Kadaba, Gone Shogari De Banyenta Na Lode Surale, Nene, Ne Banyenta Dulo Dale Mohu Tazo ngalemalo dhulemalo la Eralema hohu Tela u nautiku Ngalelo dhulelo Nayo paun lo dhala Eralema hohu Pradayi Miasa bia legu lo Nyene no Yama Ngalelo dhala Malo babu Dhulo dhala Ngayo dhuyo lo dhala Ngalemalo dhulemalo Bhishan lo bhidhala Mahobu Sura Sila Gadaba, Jenganga, Pojiri, no, Gaunet or Shukpa. Eradunga Babia Mina, oh, Gorama, Gorama, Neva, Oshino, Yamaya, Ati, Dokan, Doka, Sura, Shide, La, Ati, Dokan, Doka, Sura, Shide, Shemia, Galemala, Dulemalo, Agolo Shambhaya Jintare Doga Shire Suya Shambhaya Sana Dibanda Dibongoramo Doga
ရှင်ဂေါတမဟာဒီဒုက္ခကိုသိကိုသိသေးရဲ့လားဒါရနည်းနည်းဟိုကြောလာတာစကားရရင်ပြောရင်နည်းနည်းစော်ကားလာတာနော်ဒုက္ခရှိတယ်လည်းပြောတယ်ငါမလုပ်ဘူးသူမလုပ်ဘူးငါလည်းသူလည်းမလုပ်ဘူးအချောင်းမဲ့လည်းမဖြစ်ဘူးချောင်းလည်းဖြစ်တယ်လည်းပြောတယ်ကိုတော့ဒုက္ခရှိလားဆိုတော့ရှိတယ်လည်းပြောတယ်ဒုက္ခဘာကြောင့်ဖြစ်တယ်ဆိုတာကိုတော့မပြောနိုင်ဘူး အဲ့တော့ကိုယ်တော်ဒုက္ခကိုသိသေးရဲ့လားဒါကတော့ကြော်ချသွားတာဘုရားဘုံကိုစောကသွားဇာနာတိဘောဂရမဘသတိဘောဂရမဒုက္ခဒုက္ခကိုကိုယ်တော်ဂောရမသိရဲ့လားအဲ့တော့မြတ်စွာဘုရားကဇာနာမိဒုက္ခံဘသမိဒုက္ခံဘောကိစ္ဆာယနဘောအာဇိလကတ္တပါဟိအာဇိလကတ္တပါ အင်္ဂဗျာရှင်ကိုရမြတ်သည်ဒုက္ခဒုက္ခကိုဇာနာမိသည်တဲ့ပတ္တမိပြင်းတယ်သိတယ်ကွာမြင်တယ်ကွာအဲ့ဒါဆိုရင်ဒုက္ခဘာကြောင့်ပြည့်စွာလေးပြောပါကိုင်းနားထောင်တော့ပြောမယ်ဆိုပြီးတော့ဖះပြောတယ်ဒုက္ခဒုက္ခသည်နအဒိဋ္ဌသမုပ္ပန္နံအကြောင်းကင်းလို့မဖြစ်ဘူးအဲ့ဒီမှာသုံးထားတဲ့စကားလုံးအလုံးမရမယ်အဒိဋ္ဌသမုပ္ပန္နဘာပါလဲ အဲ့ဒါမှသာပြန်ရင်အကြောင်းကင်းလို့ဖြစ်တာမြတ်စွာဘုရားကအဒိဋ္ဌသမုပ္ပန္နမဟုတ်ဘူးဆိုတော့ပရိသတ်ရေးမိလောက်တဲ့အဒိဋ္ဌသမုပ္ပန္နမဟုတ်ရင်ပဋိစ္စသမုပ္ပန္နဘောဘာလဲဒုက္ခဒုက္ခသည်နအဒိဋ္ဌသမုပ္ပန္နအကြောင်းကင်းလို့ဖြစ်တာမျိုးမဟုတ်ဘူး ပဋိစ္စသမုပ္ပန္နအကြောင်းနဲ့တကွာဖြစ်တယ်ဒုက္ခဟာဘာနဲ့ဖြစ်အကြောင်းနဲ့ဖြစ်တယ်ဆိုရင်သူ့ကို philosophical term ဘယ်လိုခေါ်မလဲပဋိစ္စသမုပ္ပန္နပဋိသဆိုနေကြစကလုံးနဲ့တူတယ်အဲဆိုနေကြစကလုံးရဲ့အဓိပ္ပာယ်နဲ့တူတယ်စကလုံးတော့မတူဆိုနေကြစကလုံးကပဋိစ္စသမုပ္ပါဒ ကိုပြောတာကပဋိစ္စသမုပ္ပန္နနော်အဓိပ္ပာယ်တူတူပဲစကလုံးအထူးလေးမှတ်တာအဓိစ္စသမုပ္ပန္နမဟုတ်ဘူးဗာလဲပဋိစ္စသမုပ္ပန္နအကြောင်းရှိလို့ဖြစ်တာအကြောင်းကင်း၍ဘာမှမဖြစ်ဘူးအဲ့တော့အကြောင်းလေးနဲ့အကျိုးလေးနားလေတာဟာပရိသတ်ရေဒါသစ္စာဉာဏ်ပဲမဟုတ်ဘူးလားနော် နာဒိသသမုပ္ပန္နအကြောင်းကိုလို့ဖြစ်တာမဟုတ်ဘူးပဋိစ္စသမုပ္ပန္နအကြောင်းရှိလို့ဖြစ်ကြတာအေအာဇိလကသဗ္ဗအာဇိလကသဗ္ဗပရမိုက်ဒွါယနေသီတော်ခွာယံလောကအယံလောကဟောဒီလူလောကကြီးသည်ဒွါယနေသီတော်အစွန်းနှစ်ဘက်ကိုရောက်နေကြတယ်ပြောလောကကြီးဘာဖြစ်နေတယ် အဲ့ဒါအလုံးသတိထားကြဖို့ပဲเนาะဒွါယနေသီတော်ခွာယံကိစ္ဆနလောကဟေးလောကရှိတဲ့လူတွေကအစွန်းနှစ်ဖက်တစ်ဖက်ဖက်ရောက်နေကြတယ်လူတွေကအစွန်းရောက်နေတယ်သူရှောက်တဲ့စကားနှလုံးလေးတယံကတံရဲ့ပရံကတံပြောတယံကတံကဘာလဲငါလုံးတာ ဒါဆုံးရောက်တာနောက်ပရံကတံကသူလုံးတာအဆုံးရောက်ကြငါလုံးတယ်ဆိုတဲ့လူတွေလည်းဆုံးရောက်တာပဲတဲ့သူလုံးတယ်လို့ပြောရင်လည်းဆုံးရောက်တာပဲတဲ့နော်ငါနဲ့သူနှစ်ခုကြားထဲမှာဘုန်းကြီးတို့ကသွားရမှာအလဲကသွားရမှာအဲဒါကြောင့်တဏ္ဍာကတော့ငါဘုရားရှင်ကိုရောမြတ်သည်ဣတိဥဘောအန္တိအနုပကံမှာ အရိယဆုံးနှစ်ဘက်ကိုလွတ်အောင်ရှောင်ပြီးတော့မေဇေနအလယ်လမ်းကြောင်းကနေပြီးတော့မှဓမ္မန္တိသေတိဓမ္မကိုဟောတယ်တို့ဗုဒ္ဓတို့ဟာအစွန်းနှစ်ဘက်ကိုရှောင်ပြီးတော့အလယ်ကဟောတယ်ပရိသတ်ကြီးဗုဒ္ဓရဲ့ဝါဒကဘာဝါဒလဲဟောပရိသတ်ပြောနေကြဆိုရင်တော့မင်းစီမှပဋိပဒါပြောမယ်နော် သောတော်လေဒီမှာလဲဒါပါပဲသို့တော်စလုံးကအဲ့ဒါမသုံး
Mese na damande de di Asana ve lo shang Biro ma alega hore Dumya garo kwa nga asan le shang de Biro du zon le shang Nga ne du naku shang biro bega biome Alega biome Alo Alega dwada ye breda ye deda ya miya iya Nga sore be kain le madeda Du sore be kain le madeda Era diniyama Dwaya nidhira kwayang kisana loko Loka jika sonabeko yao nire Tadangadonga vyashin kora miyadi misina lila Nyonga nibiro ma daman damako Dede di hore Do miyaro lega dwara bakwa Sura kisaya na asila kadaba parabaika Kisana ka kanakana huyiru pazate yao yao da Dilo megomyo mebira shenari paune swenire dhiniya mabe eri yadjo mabe No kisana koda dausura shidire kisana koda sura ee gainiya Shenari paune nyen kong bira nao song tu shong bira shenari paku dao mandare era takuta ta shire Kuagara asila kadaba kodolong siya jiya piyago mene Laga nyinga song yao nire kwa song loong shong nae ma detaya ya ma Kodi ma megong go breda ye bianene zinza jile Dokha goda meni dira, no? Dokha goda meni dira dukha go mamedevu mola Dukha meni dhabe pima po Eta virena ka dukha virena namyo ubekha ganata Eta breda ye zinza jile Dokha do bhyene bhi Budu lawle Yoyo da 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 bhyo, no? Nam lovu eri dukha duru lujara, dulu bioma. Adukha rabhine bhi chandare jivane dodede omyene golong okebe. Dari vadu lovdale. Lale me gomoda thangkontra lama ngalauta duru lama. No? Era son yavchara. Ya mega dukha mare me megonga poya gombi dware dukha ubeka se dhamma mele yao. Eta gaulon senza yin ilo senza yama. Dukha ne, dukha namyo. No? Dukha he solo che yin na lakama. Ngamalo fuji vilama. Dukha he solo che yin ngarulo da ji bhyole. Eta son yao de lure de brida yi. Eri son na pe makasi ne bega dwa. Lega dwa. Dada gata miya sabiya jen kora miya di misina le lanjonga de biro ma dama dama go de di di hore. Dami alega ni belu ho lelo suro. Dukkha. Tamo ye, dukkha. Eri naku, virena lo dalone kao. Dukkha ya namyo dalonga virena be mola. Kain padesa virena obesadi. Daga dhammatate. Di virena dukkha bhi bhanjong phyadale. Shachi. Twele me duye immediate cause anakka nire chong twe. Bhadwele za bhadhan badeza virana obesadi. Bhadhan badeza bhadhagwa swambyu yue. Virana virana di obesadi pshita. Virana bhajao pshita. Bhadhajao pshita. Erasura bhojiro prita ten nizin ten janire. Prita dhamo bhathe yaudhva bhimula. Virenaya anakka nere thaubhaha vadurele phata. Shaulaili phataha virenaya asa mahovu originahu. Any phata gobega ladale phata bhajaum phyatale lailai luchi. Prita laita bhi lailai. Phata bhajaum phyatale ta layarana badaisa phato. Ayarana shilo phata chit. Ayrana bhajamshi shaulai. Dhamma rupam badesa na layarana. Hola. Nayam shi yin ayrana shi. Nayam bhajamshi la. Vainyanam badesa nama rupam vainyin shi yin nayam shi la. Vainyin bhajamshi la. Tinkhara pisaya vainyanam. Yone jaga era. Toda didoma elu miyubu. Dengari badesa vinyanang obesity
Dengare dengara dengare ko padisa suyui. Wenyana wenyedi obezadi pita. Wenyan bajang pi. Dengara jang. Enali kena jata wizadi madwane. Dengara sura bale. Dengara matanye karaye. Sagana lo. Jodan bane bale. Tan sura systematically. Senedaja. Kara sura loot. Then they shang a loon loaded. Sirena go denkara kora. Hola. Denkara matanye karaye. Didi chaja alu lo de si de nago bako jazu, then kara. O de gara zura brida je si de nabe. Poyo brida, no de behu, de chadi de nadekugo, ayo lip yambido jiji la. Si de na hankaman bakawi. Kanakana chabude. O gan zura, si de nabe. Dilomola. Alo dama dubia. Serenaga barele, a low load. Serenane, lonely look, bolane, a cho, we beg or badu kanza, the lay, weirena. Eh? Lodaga, serena. Lolo bolane, a joke or kanzaraga, weirena. Dina loca be the cabian senza. Ma lo de so ye, serenago be payacha. Do lo de so ye let. Sirenago bibe yachare. Not the mu. Nga lode so yin sirenago nga lo dunda yachare. Do lode so yin sirenago du lo dunda yachare. Sirenago nga ne du lo so biro. Dilo yusa jendi breda ji tire. No era bal. Dekaya titi be. Dilo mola. Era loka ji babi ne. Kolo ma biro. Lama ji lengdi chara. Serenaga low low ni re gisa ko ngalou de pyo re tu lou de pyo re dokha phit de so lo yin ai dokha ko bdu lou le serena lou de to do serena ye di tanpayuk pali lo pyo yin tanpayuk khe lo pyo yin association serena ne twa pet di ga lobha la dosa la moha la ai di thong ko de khu ko ne twa lai yin no dokha be lou do ma be hola Alova zura bejene se, adoda zura metta, amoha zura benya. Didongo de kukune sirena bubo miye, lode aloha, breda ye, dukha bepyeme, dukha mapyeto. Lova ga yujene, alova ga bejene. Era sirena ne bongji, sirena ne lova ne bongno bariyame, zura ji loma bo. Hola. Alova ne sirena bongle do pire gulo ludana di pshila ma bo. Lomola. Sirena ne dona ne bongle yi bhari lomne. Tapya ne se nyinse rari loma bo. Eri sirena medda ne duwele duwele yo babile. Doka yaduru go sang shao me dari loja ma bo. Lomola. E moa ne sirena bongle bhalo. My mere lodi loma bo, no pinyane sirena bone of babile. Ah, loga yedinya ne compunto jame. Era hei chow ba hidu bisio in jaro biancha, no? Era sirena ye duebe basile so ye magondo hei dom basile, kondo hei dom basile. Eri sirena ha lodoma molodugo kora, then kara, kolai. Kangonye lolo de di serenaye a chu polare duka wibela, doka wibela. Any wibego kanza kanza dwaraga, badu bale, wirena de serenaga, lodam yago, badu kanza dwadale. Serenaga bure, wirenaga kane. Kanza sanza zagane tui deyane ma. Wiranada kanda malo kanzara badu bale nga khaya le chin le byo bo malo ro nga lout de lo le byo se ya ma shi ro lout tam ya serena khan tam ya ga wirana eri de nga ye tu ye
ကျေပိုးခြင်းပါတယ်လို့ဆိုရနေရာအကွက်မရှိဘူးငါ့အတွက်နေရာမရှိဘူးသူ့အတွက်လည်းနေရာမရှိဘူးလောဘောရနေရာကတော့စေရနာကယူထားတယ်ခံစားတဲ့နေရာမှာကတော့ဝေဒနာကယူထားတယ်အဲ့ဒါကိုနားလည်လို့ရှိရင်ဟိုဘရပိုက်ကြီးပြိဒါကြီးရှင်းသွားမယ်နော် ကမ္မတကာရကောနတ္တိဝိပါကသဇဝေဒကောသုဒ္ဓဓမ္မပဝတ္တံတိမေဝေတံသမ္မဒသနံကမ္မတကံကောကာရကောပြုသူသည်နတ္တိမရှိပေဘူး There's no doer, no maker, only the volition and deed. ဝိပါကသဇဝေဒကောဝိပေကောခံစားရပုဂ္ဂိုလ်လည်းပဲနတ္တိမရှိပေဘူး experience sa so la ti ja ma shi bu vedana ba shi kan go pyu tu ma shi bu vibe go khan sa tu ma shi bu kan go pyu ra ga sedana vibe go khan sa ra ga vedana ani la thoda dhamma sedana vedana so de tabo taya tet tet tu di tan le upesan di phi phi ni ja le kaung yi etan dadana ai lu myin ne a myin myo go ธรรมดัตตนันติปริตัยมัชยอันตัมมาดัตตนาပြောပြန်ပြောလိုက်ธรรมดัตตนาမဟုတ်ဘူးပေါ့ဟိုကိုတုံးလုံးဆရာကြီးဇေလကတ္တဘာတို့မိစ္ဆာဒัตตนาကိုဘုရားကธรรมดัตตนาနဲ့ဒီမှာစားထုတ်ပေးတယ်ကောရဘေးရှင်เนาะธรรมดัตตนันติธรรมดัตตนาမှန်သောအမြင်ဟူ၍ တတဗံကောင်းစားမသွေမတ်တိုက်ပါပဲကောင်းသတည်းသင်္ခါရကိုပရိသတ်ရဲ့နည်းနည်းခွဲကြည့်တာပရိသတ်သဘောပါသင်္နမတက်ကြတဲ့တပည့်တရားဓမ္မတွေလို့เนาะပုံညာပိသင်္ခါရအပုံညာပိသင်္ခါရအနင်းစားပိသင်္ခါရအရိဋ္ဌိဘုန်းကြီးတို့မပြောဘူးနားလည်လေအောင်တစ်လုံးနဲ့ပြောလိုက်တယ် သင်္ခါရဆိုတာစေရနာအလောလောထသူပဲလောဘနဲ့ပေါင်းလို့ရင်တော့ယူဖို့ကြီးလုံးမှာဒေါသနဲ့ပေါင်းစေရနာလို့ရင်တော့သဖြင့်နှိမ့်ဆက်တာ၄ကြီးသူလုံးမှာပဲဒီလိုမဟုတ်လားအဲ့ဒါဆိုဒုက္ခဝေဒနာလာပြီပေါ့နော်စေရနာကပရိသတ်ကြီးအလောဘနဲ့ပေါင်းလို့မယ်ဆိုရင်ခုလိုဒါနတွေဖြစ်အာဒေါသမေတ္တာနဲ့တွဲလို့ရင်သတ္တဝါတွေချမ်းသာရရတယ်ဒီလိုမဟုတ်လား အမောဟပညာနဲ့လှုပ်တော့လောကကြီးအကုန်လုံးပွင့်ပြီးတော့ညာနေရှင်းတော့ကဲနည်းနည်းရှေ့ဆောင်းအောင်သွားလိုက်သင်္ခါရဆိုတဲ့ဒီစေရနာဘေကစသလဲဆိုတော့ပရိသတ်ပြောတတ်ပြီအဝိဇ္ဇံပတိစ္စသင်္ခါရဥပ္ပစ္စံတိအဝိဇ္ဇံပတိစ္စဝိဇ္ဇာကိုအကြောင်းပြုပြီးသင်္ခါရသင်္ခါရတရားတို့သည်ဥပ္ပစ္စံတိဖြစ်ကြတာ အဝိဇ္ဇာကိုဆွဲပြုလို့ဘာဖြစ်တယ်သင်္ခါရဖြစ်တယ်အဝိဇ္ဇာလေးရောက်ရောပရိသတ်ကြီးဆုံးနေပြီထင်တယ်အဲ့ဒီအဝိဇ္ဇာဘယ်ကလာလဲဆိုရင်တော်တော်ခက်သွားလိမ့်ဤတော့ဘုဒ္ဓစ်ဗလာဆော့ဘီမှာအစအီအစဆိုတာဘယ်တော့မှမရှိဘူးเนาะအကြောင်းနဲ့အကျိုးလဲနေတဲ့သဘောပဲရှိတယ် beginning of beginning ဆိုတာဘုရားရှင်ကမရှိဘူးအဲ့ဒါအခြေတခြားရလီချင်းတွေကတော့beginning of a beginning ဆိုတာရှိတယ်ဂေါဟာအားလုံးရဲ့beginning ပဲအဲ့ဒါကရလီချင်းပါဘုရားရှင်ကတော့ဒီလိုမဟုတ်သင်္ခါရဘယ်ကလာလဲအဝိဇ္ဇာအဝိဇ္ဇာဘယ်ကလာလဲမေးရင်တဏှာကလာတဏှာဘယ်ကလာလဲဒိဋ္ဌိကလာအဝိဇ္ဇာတဏှာဒိဋ္ဌိသုံးခုမနေဘူးလားလဲနေတာဘယ်သူသည်ဘယ်သူ၏အစမဟုတ် အဝိဇ္ဇာကြောင့်တဏှာဖြစ်တယ်တဏှာကြောင့်လည်းဒိဋ္ဌိဖြစ်တယ်အဝိဇ္ဇာတဏှာကြောင့်လည်းဒိဋ္ဌိဖြစ်တယ်ဒိဋ္ဌိတဏှာကြောင့်လည်းပဲအဝိဇ္ဇာဖြစ်တယ်ပရိသတ်ရဲ့အစမရှိဘူးတဲ့အကြောင်းအကျိုးဆက်ပြီးတော့လဲနေတာပဲမဟုတ်လားဩသေသီလေးဘယ်ရရလဲသေပင်ကရရလဲသေပင်ဘယ်ရလာလဲသေစိတ်ကလားသေစိတ်ဘယ်ရလာလဲသေသီရလားပရိသတ်ရဲ့အစရှိလားရှိပါဘူးအနာဒိတံဘဝဆက်ကံ
ye bawa miao miao dokha song la ye
Wari miao miao sa prita ye bari ko te saun la gere. Awe zadana di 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 ki ni ta di ya di ka bwa miao miao dokha saun la ye. Akhaoshi cha tantara bayon isa wanyi di ka. Anari wada gaba sa chale ya zaya bang machi na li zwa ka. Weda gara ka weda kan tubyo. Siman, Dukhansan, Nabyo Siman, Nakhansan, Hu Soyan, Adda, Maya Alayin, Kinle Zaraga, Naysa, Dukha, Dubadehi, Meya Jay Chanda, Gwene, Nitha Pueno, Subayno, Dabaro, Malebe, Taunya, Machin, Long, Long, Say, Dong, Elevidega, Ewe, Dini, Dini, Nirene, Puna, Puna, Dene, Deya, Dana, Nemya, Makase, Swe, Tadalele dale badi badi ya Sejjan mien mien Deitan mien mien Neiban poin on Malin paun de Shusa dai babi gong Da da di He asila kadaba Dumya Nga zon tu zon Ason da ve lo ang shambiro Alega biora kwa Era lega doare deyasura. A chanjan pide a jolo medilo nale. Doka bibi, duka bibi, wirinaya, anaga, a janha, pada. Ari bada ya, anaga, dugo, don't be that motivated power ha bashim lesloji, eh? Dalayana go, don't hope be the genre daga bale. Oh, nanyo, nanyo go, don't hope the genre daga bale. Wenye go tonto lai daga, serena bo, denkara, no? Eri serena denkara ga begala, awaiza. Awaiza ye generi daga ra dana dhiti be, dana dhiti ye generi daga awaiza. Eri lo generation to lutwani ra kwa. Asa mashivu kwa ego ngale mashivu, dule mashivu, serena ne wirena be. Surama asila kadabagali. Ha, do ye jingwa rama. The loud nenere philosophy, Mishibu. Kaikwa ngara jing ayu, somi, sobido, do abandoni, ye bido. Labeya ha bandi bagawa da dandi ke babes and labeya uba damada. Oshe gorama de bido, Buddha danya hangwa dome. Odolon jibunjiga, bayada dana, wimbido, balodo. Yangwe me, biyangle kwimbyure. He, dhabi me, na dhamma che de kushire kwa. Do bhoda ye, wadago chaylu, do dhadana wenla re, bada jhyaru. Bhoda bada apye, ma piyong di mi, le la, no, shayne lawa. Le la jodin bira jen, Lela dena bilo dangaga se china ma yangame. Da Buddha bada madama de sika. Bada jari subyo wela punye wede sura breda yi wafaya lekhanum yahu. No, di ma sika nshi. Lela. Ero asila kadabaga shaute. Lela makaba u lene le chin yevare. Lene chin bilo dangaga samuwe se. Aoyin weta po maoyin lepe dwa po. Eda miasa biaga babiole. Bogo turu ye. Swayi tadi ko ngabiyati re. Kwa bogo turu so yin chunje shire. Bogo turu ye. Chunje mishi kolon tain chungne malawa bubreida ye. Eri da ma sila kataba chunje ne piyata ye hampa wa jatware. No? Asila kataba barabaydi. Bhagavata dhantike bhyashe koramya ye dhana ma babesa shimbhiko upadhamata yahambhiko alathangho alathang eva kaunswa madhwe yashi yashi ra muge bhavetati. Yampi bhi majami bhavetati kumyasa bhya pire. Daya, no? Patesa Vamopana Daya. Paya Mena Muda Sakalaun Dan Yopa. Bya? Patesa Vamopana.
ပဋိစ္စသမုပ္ပန္နဆိုတဲ့မင်းကြီးမှာပฏิပဒါတရားလိုက်နာခြင်းသောသဖြင့်အစီလကတ္တဗမကြခင်အာသောခင်လို့ရဟန္တာဖြစ်ပါလေတဲ့ဒီမှာပဲအလုံးသောသူရကောင်းတို့တဲ့ဓမ္မလက်ဆောင်ပြပါပြီငါဇွန်းလဲလွတ်အောင်လျှောက်သူဇွန်းလဲလွတ်အောင်လျှောက်အားလုံးအကြောင်းအကျိုးဆက်ဆက်တဲ့ဒီပဋိစ္စသမုပ္ပန္နကိုနားလဲအလယ်လမ်းကြောင်းကလျှောက်ပြီးတဲ့ဘုရားလူမြောက်ရေးကို ပရိသတ်ကြီးရရှိနေကြပါစေဆိုတာတဲ့တွင်းရေဒီကောင်ချုပ်ပါပြီ။ကိုင်အားလုံးမြဝေပြီးတော့ခန္ဓာသိမ်းကြရအောင်လိုက်ဆိုး။ဣဒံမေပုံညံမေပုံညံဗောဓိညာနတ္တံဗောဓိညာနတ္တံပစ္စယောပစ္စယောဟောတုဟောတုအရှင်ဘုရားအရှင်ဘုရားဣကံမူသီဣကံမူသီဗောဓိညာဣ အထောက်အပံ့ဖြစ်ပါစေသတည်းဣကံမုဣကံမုဥဒောယယဤဥဒောယယဤအဘောဘာဂကိုဘဝများစွာဘဝများစွာသန္တရာမသန္တရာမယနေ့ကြအောင်ယနေ့ကြဆွေမျိုးမိပါဆွေမျိုးမိပါတောစကြကုန်သောတောစကြကုန်သောဆွေဟောင်းမျိုးဟောင်း မိဟောင်းဖဟောင်းဘိဟောင်းဘဝဟောင်းဘိဟောင်းဘဝဟောင်းရှာသမဘုံတို့အားရှာသမဘုံတို့အားဝေင့ပါကောင်း၏ထိုထိုများစွာသတ္တဝါတို့သည်ဤကောင်းမှုကိုရှားသိကြ၍အမြရ၍ဝန်သာကြသည် ချမ်းသာကြသည်ဖြစ်ပါစေသော အမြတ်